ဆယ်စုနှစ်များစွာအထိနာမည်မကျပင်အောင်မြင်စွာယက်တီထားနိုင်တဲ့မြန်မာနိုင်ငံရဲ့မင်းသားတက်လက်ရုပ်ရှင်တဲ့ဗီဒီယိုတရုတ်ဆောင်မြင်းမြတ်ကိုတော့2968ခုနှစ်ဩဂုတ်လ9ရက်နေ့မှာအဖအောင်မြင်ဆုံးအမိတော်မိမိခိုင်တို့မှအင်းစိန်မြို့နယ်ရန်ကုန်မြို့မှာမွေးဖွားခဲ့ပါတယ်။မြန်မာရဲ့နာမည်အရင်ကတော့မြို့မင်းအေးဖြစ်ပြီးတော့မောင်နှမလေးယောက်ရှိရတဲ့အစည်းအဆုံးသားလေးဖြစ်ပါတယ်။တရုတ်
မှာလည်းလူကြိုက်များခဲ့ပါတယ်။ရိနောက်မှာတော့2015ခုနှစ်မှာချစ်စင်အိမ်၊2016ခုနှစ်မှာခိုးဆိုးလူနိုင်၊2019ခုနှစ်မှာရာဇဝင်ရိုင်းသူများတော်ကြီးကန်၊2018ခုနှစ်မှာဘောဘောကတ်ထော၊ဓာငဖြူ၊2019ခုနှစ်မှာကြာကြာကြိုက်ကြိုက်အချစ်ဆုံး crash ရုံးမပေါ်ကြတဲ့မျက်ရည်ခရီးပါလာလာ2020ခုနှစ်မှာမိုင်မဲချစ်မော့ကျောက်စာဘဲညာဘဲညာအစရှိရဲ့ရုပ်ရှင်စကားပေါင်းများစွာကိုရိုက်ကူးခဲ့တဲ့သူလည်းဖြစ်ပါတယ်မြင်းမြဲရဲ့ချော်ချားတဲ့ယုံတင်ရုပ်ရှင်တွေကတော့ကျွန်းပေါ်ပေါ်ကထုံကြာကြာကြိုက်ကြိုက်အချစ်ဆုံး crash အစရှိရဲ့ရုပ်ရှင်တွေဖြစ်ပါတယ်ဒါအပြင်မြင်းမြဲကမြမရုပ်ရှင်ထူးချွန်စု၃စုရရှိထားတဲ့သူလည်းဖြစ်ပါတယ်2009ခုနှစ်မှာကျောက်ဆက်ရီရုပ်ရှင်ဇာတ်ကားနဲ့၎င်း2016ခုနှစ်မှာမော့ကျောက်စာရုပ်ရှင်ဇာတ်ကားနဲ့၎င်းအကောင်းဆုံးအမျိုးသားဆက်ဆောင်ဆိုရရှိခဲ့ပါတယ်2019ခုနှစ်မှာတော့ကျွန်းဇာတ်ကားနဲ့အမျိုးသားဆက်ဖို့ဆုကိုရရှိခဲ့ပါတယ်2009ခုနှစ်မှာအကောင်းဆုံးအမျိုးသားဆက်ဆောင်ဆိုရရှိခဲ့တဲ့ကျောက်ဆက်ရီဇာတ်ကားကိုဒရိုက်တာဝိုင်းရိုက်ကူးခဲ့ပြီးတော့မင်းသားရှန်အောင်မင်းသမီးစိုးမြတ်သူစာထွန်းအင်ဒရာဘိုမေတန်နှုတ်နဲ့အတူတူရိုက်ကူးခဲ့ပြီးမိဘမြတ်တာဘွဲ့ဇာတ်ကားတကားဖြစ်ပါတယ်2016ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်ဆုရရှိခဲ့တဲ့မော်ကျောက်စာရုပ်ရှင်ဇာတ်ကားကိုတော့2018ခုနှစ်အောက်တိုဘာ5ရက်နေ့မှာထုတ်ဝေခဲ့ပြီးတော့မင်းသားသူထူးဆန်ထွန်းထွန်းမင်းသမီးရွှေမုံရည်မေမြင့်မိုးတို့နဲ့အတူရိုက်ကူးထားတဲ့ဇာတ်ကားကောင်းတကားဖြစ်ပါတယ်မြမြကကုညီရိုင်းပင်စိတ်အပြည့်ရှိသူတူဦးဖြစ်ပြီးတော့အချစ်ဆုံးတငယ်ချင်းတွေလည်းရှိပါတယ်။အဆိုတော်သီယုဆောင်တဲ့ဒရိုက်တာရှုံလေးနဲ့လည်းတော်တော်လေးကိုရင်းနှီးပါတယ်။ဒါအပြင်ဇပူသီယုဆောင်ခင်ကြီးဟာသာသီယုဆောင်ခင်လိုင်းတို့လည်းခင်ခင်မင်မင်ပေါင်းလေးရှိပါတယ်။မြမြကရုပ်ရှင်အထက်ပညာမှာထူးထွန်သူတစ်ယောက်ဖြစ်ပြီးတော့ကြာရာဆက်ရုပ်ကိုပြည့်ပြည့်စွာသီယုဆောင်နိုင်သူလည်းဖြစ်ပါတယ်။2019ခုနှစ်မှာရှုံတင်ခဲ့တဲ့ဒရိုက်တာဝိုင်းရိုက်ကူးတဲ့ခရီးဇက်ကဒရိုက်တာကုဇော်အာယုံဦးရိုက်ကူးတဲ့ပါလာလာဇက်ကားမှာလူကြိုက်များခဲ့ပါတယ်ပေးခဲ့တဲ့2020ခုနှစ်မှာရှုံတင်ခဲ့တဲ့မင်းသမီးဖွေးဖွေးနဲ့အတူရိုက်ကူးခဲ့တဲ့ပညာပညာရုပ်ရှင်ဇာတ်ကားကလည်းအောင်မြင်ခဲ့ပါတယ်။2019ခုနှစ်မှာတော့မခင်သူသူအောင်နဲ့လက်ထပ်ခဲ့ပြီးတော့ချက်စရာကောင်းတဲ့မြတ်သူဆိုတဲ့သားလေးတစ်ယောက်လည်းပိုင်ဆိုင်ထားပါတယ်။2021ခုနှစ်မှာတော့သမီးဦးလေးကိုလည်းချက်မှန်မွေးဖွားနိုင်ခဲ့ပါတယ်။မြင်းမြတ်ကမြန်မာနိုင်ငံရဲ့ထိပ်တန်းမင်းသားတစ်လက်ဖြစ်ပြီးတော့သူ့ရဲ့ဝင်ငွေကတစ်နှစ်ကို American Dollar 9တန်းနဲ့အထက်ရှိပါတယ်။မြင်းမြတ်ရဲ့ဇနီးတစ်ယောက်လည်းတရုတ်စီးပွားရေးလုပ်ငန်းရှင်တစ်ဦးရဲ့သမီးဖြစ်တာကြောင့်သူရဲ့ဇနီးရဲ့ပိုင်ဆိုင်မှုတွေကလည်းမြန်မာနိုင်ငံမှာလည်းညှိုးထိုးမလွဲများပြားလာပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာလည်းပြန်လည်ပြီးတော့အဆုံးထိရပါအောင်။ Like and Share လေးနဲ့အားပေးသွားဖို့လည်းအားလုံးတောင်းဆိုပါတယ်ရှင်။